မင်္ဂလာပါခုတစ်ခါသင်ခန်းစာတော့ linear combination ကိုကျွန်တော်တို့နောက်ပိုင်းသုံးပြီးလေ့လာကြည့်မှာဖြစ်ပါတယ်ရှေ့သင်ခန်းစာမှာတော့ကျွန်တော်တို့scalar multiplication လုပ်ပြီးတော့ linear combination လုပ်တဲ့ဟာကိုကျွန်တော်တို့လက်နဲ့ chart တွက်ခဲ့တယ်အခုမှတစ်ခါမှာတော့ကျွန်တော်တို့ number ရဲ့ linear algebra လို့ခေါ်တဲ့เนาะ sub package နဲ့ကျွန်တော်တို့အလုပ်လုပ်ကြည့်အောင်အဲ့တော့ပြန်နှွေးပေးရမယ်ဆိုလို့ရှိရင်เนาะvector နှစ်ခုကို linear combination လုပ်ပြီးတော့เนาะရလာတဲ့ vector လေးတွေအကုန်လုံးကိုဖြစ်နိုင်တဲ့ combination အကုန်လုံးကို span လို့ခေါ်ပါတယ်အဲ့တော့ဒီ vector နှစ်ခုကို linear combination လုပ်ပြီးတော့เนาะvector တစ်ခုနဲ့သူကညီမဲဆိုဒီ equation အရာဖော်ပြမယ်ဆိုလို့ရှိရင်ဘာအဓိပ္ပာယ်လဲဆိုတော့เนาะဒီ vector လေးကသူတို့ရဲ့ span ထဲမှာရှိတယ်ဆိုတဲ့အဓိပ္ပာယ်ပါအဲ့လို span ထဲမှာရှိဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ကဖြစ်နိုင်တဲ့ scalar တန်ဖိုးတွေကိုရှာပေးရမယ်အဲ့ဒီကောင်ကဒီ vector နဲ့ညီမယ်ဆိုလို့ရှိရင် vector v နဲ့ w ရဲ့ span ထဲမှာဒီ vector t ရရှိပါတယ်နောက်တကယ်မို့ကျွန်တော်တို့ကဒီ scalar တန်ဖိုးတွေကိုရှာမပေးနိုင်ဘူးဆိုရင်တော့ဒီကောင်နဲ့မညီဘူးဆိုရင်တော့เนาะဒါဆိုရင်ဒီ vector t ဟာဒီ vector နှစ်ခုရဲ့ space မှာမရှိပါဘူးเนาะအဲ့ဒါကိုကျွန်တော်တို့ equation နဲ့ကျွန်တော်တို့တွက်ခဲ့ပါတယ်ရှေ့သင်ခန်းစာတွေတော့အခုတစ်ခါတော့ကျွန်တော်တို့ကlinear algebra package ကိုသုံးပြီးတော့ number နဲ့သုံးပြီးမှာဖြစ်ပါတယ်အဲ့တော့မြင်တောင်ပြန်ပြမယ်ဆိုရင်ဥပမာဒီမှာဆိုရင် vector v က13 vector w က25နဲ့ vector t က411ဖြစ်တဲ့2 dimensional vector တွေဖြစ်ပါတယ်အဲ့ဒီကောင်တွေကို scalar a b တွေနဲ့vector vw တို့ကိုမျှပြီး linear combination လုပ်ခြင်းအဖြစ်411ဆိုတဲ့ factor t နဲ့တူမယ်ဆိုလို့ရှိရင်ဒါဒီ vector v နဲ့ w ရဲ့ span ထဲမှာ vector t ရှိပါတယ်เนาะတကယ်မို့မညီဘူး scalar တန်ဖိုးရှာလို့မရဘူးဆိုရင်တော့မရှိပါဘူး not existent လို့เนาะဒါမျိုးဖြစ်ပါဘူးအဲ့တော့ကျွန်တော် number နဲ့တွက် number နဲ့တွက်တဲ့အခါကျတော့ကျွန်တော်တို့ဒီ vector v နဲ့ w ကိုကျွန်တော်တို့ဒီမှာ vector နှစ်ခုပေါင်းရေးလိုက်မယ်ဒါဆိုဒီလိုလေး matrix လေးဖြစ်သွားတာပေါ့เนาะဟုတ်ပါပြီကျွန်တော်အဲ့ဒါဆိုရင် program ကိုဖွင့်ကြည့်မယ်ဒါက vector v နဲ့ vector w เนาะပြီးတဲ့အခါကျတော့ဒါကသူ့ရဲ့ vector t เนาะ vector t ဒါကတော့ vector တွေဖော်ပြလို့ရအောင်အဲ့တော့ကျွန်တော်တို့ကcheck vector span ဆိုတဲ့ method လေးကိုကျွန်တော်တို့ကြီးထားတယ်အဲ့ method တွေကိုကျွန်တော်တို့ဗာထည့်မလဲဆိုတော့ vector vw ဖြစ်တဲ့ matrix လေးထည့်မယ်ပြီးတော့ဒီမှာရလာတဲ့ result vector ပေါ့เนาะ vector t လေးကိုလည်းထည့်မယ်ပြီးတော့ span ဟုတ်မဟုတ်စစ်မယ်เนาะ span ဟုတ်မဟုတ်စစ်မယ်ဆိုတော့ span ဟုတ်လို့ရှိရင်เนาะတန်ဖိုးတွေထွက်လာမယ်เนาะဘယ်တန်ဖိုးတွေထွက်လာမလဲဆိုတော့ scalar a နဲ့ scalar b ရဲ့တန်ဖိုးထွက်လာမှာပေါ့เนาะspan မဟုတ်လို့ရှိရင်တော့ဒါဆိုရင်တော့သူ့ရဲ့ span space ထဲမှာမရှိဘူးဆိုရင်တော့ဒါဆိုရင်တော့ error ပြမယ်အဲ့ဒါကိုကျွန်တော်တို့ define check vector span ဆိုတဲ့ method လေးရှိပါတယ်เนาะအဲ့မှာဆိုလို့ရှိရင်အရင်ဆုံးသူ့ကို none တွေပါတဲ့เนาะset of vector ရဲ့ shape ဖြစ်ကျွန်တော်တို့ကဖန်တီးထားတယ်။ over တကယ်မို့ set of vector အခုဒီမှာဆိုလို့ရှိရင်ကျွန်တော်တို့စီမှာset of vector ကဥမာနှစ်ခုရှိတာပေါ့နော်။နှစ်ခုရှိတာဆိုရင်သူ့မှာလည်းနှစ်ခုရှိနေလိမ့်မယ်နော်။ none နှစ်ခုရှိနေလိမ့်မှာပေါ့နော်။ none နှစ်ခုရှိနေမယ်။တကယ်မို့သုံးခုဆိုလည်းသုံးခုရှိနေလိမ့်မယ်။ဟုတ်ပြီအဲ့ဒီကောင်မှာကျွန်တော်တို့က linear algebra ရဲ့ solve ဆိုတဲ့ method နဲ့ကျွန်တော်တို့ကအဲ့ဒီ vector set of vector ဆိုတဲ့ matrix ထည့်မယ်ပြီးတော့ check လုပ်မယ်ကောင်ခုနကfactor t ပေါ့เนาะလို့ရှိရင်ဒါဆိုရင်ဟောဒီ vector ရဲ့เนาะ span ထဲမှာဒီကောင်ကပါလားမပါလားဆိုတော့ဒီ method လေးကကျွန်တော်တို့ကိုဖြည့်ရှင်းပေးလိမ့်မယ်เนาะအခါကျတော့ကျွန်တော်တို့လည်း trace လိုက်ကြည့်တာပေါ့เนาะအဲ့တော့ဒီမှာကျွန်တော် break point လေးတစ်ခုခံထားမယ်ဟောဒီမှာ break point တစ်ခုခံထားမယ်ပြီးလို့ရှိရင်ဒီမှာလည်းကျွန်တော် break point တစ်ခုခံထားမယ်เนาะဒီမှာလည်းကျွန်တော် break point တစ်ခုခံထားပါ okayအဲ့ခါကျတော့အခုကျွန်တော်ဒီမှာလဲ break point တစ်ခုစီခံရမယ်1 2 3ပေါ့နော်ဒီမှာမခံတော့ပါဘူးဖြတ်ပလိုက်တော့ okay အဲ့ဆိုရင်ကျွန်တော် run ကြည့်အောင်ဆိုနှိပ်လိုက်မယ်ဒါဆိုရင်ဒီဘက် line နဲ့ကို line နဲ့ကိုရောက်သွားပြီကို line နဲ့ကိုရောက်သွားပြီဆိုအဲ့တော့ set of vector ကိုကြည့်ပါsorry set of vector ကိုကြည့်လိုက်လို့ရှိရင်ဒီမှာ1 3နဲ့2 5ဆိုတော့မြင်ရတယ်เนาะဘာလို့ဆိုတော့ဒီ function ကိုဒီကောင်က call ခေါ်လာပြီ call ခေါ်လိုက်တဲ့အချိန်မှာเนาะ set of vector က vw ပဲဖြစ်ပြီးတော့ဒီမှာเนาะရသွားပြီဟုတ်ပြီ set of vector ရပြီဆိုလို့ရှိရင် vector to check ကလည်းဒါဘာမှမဟုတ်ပါဘူးဒီကောင်ပဲဖြစ်မှာပါ vector to check 411ပေါ့เนาะဒီမှာကိုလိုင်း26ကနေဒီ function ကို call ခေါ်ထားလို့ဒီ function ဒီမှာ break point ဖန်ထားလို့ရက်နေပြီဟုတ်ပြီကျွန်တော်နောက်တစ်ဆင့်သွားကြည့်မယ်နောက်တစ်ဆင့် try ဟုတ်ပြီ vector of scalar ရဲ့
တန်ဖိုးလေးတွေကိုကျွန်တော်ကြည့်ကြည့်မယ်ဆိုလို့ရှိရင် vector of scalar အခုချိန်ထိ none ပဲရှိပါသေးတယ်เนาะ2 element နှစ်ခုရှိတယ် none အနေနဲ့ပဲရှိသေးတယ်အဲ့တော့ဒီမှာ linear algebra ရဲ့ solve ဆိုတဲ့ method ကို run ပြီးသွားရင်ဘာရလာမလဲကျွန်တော်တို့ကြည့်အောင် okay vector of scalar ကိုချက်ကြည့်မယ်ဒါဆိုရင်2နဲ့1ရလာပြီတွေ့လားကျွန်တော်တို့ခုနကတော့ equation ကိုတွက်တာလက်နဲ့ချတွက်စရာမလိုတော့ဘူး scalar ရှာတာသူက scalar တန်ဖိုးကိုသူကတန်းပြီးတော့ရှာပြီးနေပြီเนาะ scalar တန်ဖိုးတွေ့တယ်ဆိုတော့သူက span ထဲမှာရှိတာဗောဒီ point อ่ะเนาะ vector d လေးက vector vw ရဲ့ span ထဲမှာရှိပါတယ် okay အဲ့တော့နောက်တစ်ခါဆက်သွားမယ်ဒါဆို exception နဲ့မဝင်တော့ redundant ပြီးပြီးတော့ဒုတိယတစ်ခေါက် program ကိုfunction ကိုထပ် run မယ်ဒီတစ်ခါမှာဆိုရင်လည်းဒီကောင်ကvector of scalar ကိုပြန်ကြည့်ရင် vector of scalar เนาะဘာမှမရှိသေးဘူး none မှာထပ် run မယ် okay ထပ် run လို့ရှိရင် vector of scalar ကိုကြည့်မယ်ဒါသူ none ပဲဖြစ်နေအဲ့တော့ scalar တန်ဖိုးရှာမတွေ့ဘူးပေါ့เนาะscalar တန်ဖိုးရှာမတွေ့ဘူးဆိုတော့ exception နဲ့ဝင်ပြီးတော့ error ပြီးမှာပေါ့เนาะ okay အဲ့တော့ exception ကိုကြည့်မယ်ဆိုလို့ရှိရင်ဒီမှာ singular matrix เนาะနောက်စားသဖြင့်သူ့ရဲ့သက်ဆိုင်တဲ့ဟာလေးတွေ့ရမယ်အဲ့တော့ singular matrix ဆိုရင်ကျွန်တော်တို့ကspan ထဲမှာမရှိဘူးတခြား error ဆိုရင်တော့ဒါ expected error unexpected error ပြလိုက်တော့เนาะဟုတ်ပြီအဲ့တော့ run ကြည့်တော့เนาะဒါနောက်တစ်ခုနောက်တစ်ခုသူ့ကြည့်မယ်ဆိုရင်လည်းဒီမှာ linear algebra solve လုပ်ပြီးလို့ရှိရင်ကြည့်လိုက်ရင်vector of scalar ကိုပြန်ကြည့်အောင်မယ် vector of scalar sorry none ပဲအဲ့တော့သူလည်းအဖြေမရဘူးเนาะဟုတ်ပြီဒါဆိုရင်တော့ program ကပြီးဆုံးခြင်းကိုရောက်ပါပြီအဲ့တော့ဒီမှာကြည့်အောင်ရလာတဲ့ရလက်လေးတွေကြည့်အောင်ရလက်လေးတွေကိုကြည့်မယ်ဆိုရင်ဒါက solve ဆိုတဲ့ method ကနေအဖြေကို display ပြထားတာပါเนาะအဲ့တော့ဒီမှာဆိုရင် error ပြတယ်ဟောဒီမှာဆိုရင် error ပြမယ်ကျွန်တော်တို့ဒီမှာ print line print နေရေးခဲ့တော့ဒီမှာလာပြမှာဒါကတော့ဒါ scalar တွေ့တယ်ပေါ့เนาะဒါဆိုရင်ကျွန်တော်တို့ကဟောဒီကောင်ကဒီ t လေးက vector v နဲ့ w ရဲ့เนาะဖြစ်နိုင်တဲ့ span တွေထဲမှာသူရှိပါတယ်เนาะ vector v နဲ့ w ကို linear combination လုပ်ခြင်းအဖြစ် d point ကိုဖော်ပြနိုင်ပါတယ်เนาะအဲ့လိုပဲတခြားကောင်တွေကိုတော့ဖော်ပြနိုင်လားမဖော်ပြနိုင်လားဆိုတာလက်နဲ့ချတော့စရာမလိုပဲနဲ့ကျွန်တော်တို့ numpy ရဲ့ linear algebra solve ဆိုတဲ့ method ကိုသုံးပြီးတော့เนาะ scalar တန်ဖိုးကိုကျွန်တော်တို့ဖော်ထုတ်နိုင်ပါတယ်ဒါကတော့ Jupyter notebook နဲ့ရေးထားတာပါသူ့ကိုလည်း run ကြည့်လို့ရပါတယ်အတူတူပဲထွက်မှာပါခုနကကျွန်တော်variable တွေကို explore လုပ်ပြချင်တော့ spider ကိုအသုံးပြုရခြင်းဖြစ်ပါတယ် okay next သင်ခန်းစာကိုသွားရအောင်ကျေးဇူးတင်ပါတယ်